It's so hot. You couldn't even fry an egg on the sidewalk. Today we're going to learn how we can describe hot weather in English. You know, English လို့အရန်ပူတယ်စသဖြင့် expression စိတ်တွေကျွန်တော်ဘယ်လိုမျိုးသုံးနိုင်မလဲ Okay ဒီဗီဒီယိုလေးမှာပြပြပေးသွားမှာဖြစ်ပါတယ် Number 1 In the heat of the day in the heat of the day အဲ့ဒါကတော့တနေ့တာရဲ့အပူဆုံးချိန်ကိုကျွန်တော်ပြောတဲ့ချိန်မှာဒီ phrase ကိုသုံးနိုင်ပါတယ် In the heat of the day For example my friend is working in the heat of the day ကျွန်တော်တကယ်ချင်းကတနေ့တာရဲ့အပူဆုံးချိန်မှာသူလှုပ်လှုပ်နေတယ် maybe နေ့ကတစ်နာရီလောက်နှစ်နာရီလောက်မှာသူလှုပ်လှုပ်နေဆိုရင် My friend is working in the heat of the day Okay no Number 2 It's a hot one out there It's a hot one out there အပြင်မှာအရန်ပူတယ် It's very common okay နောက်တစ်ခုကတော့ It's scorching outside အပြင်မှာအရန်ပူတယ်အရန်ပူပြင်းနေတယ်အဲ့ဒါကိုကျွန်တော်က It's scorching outside အပြင်မှာအရန်ပူတယ်နောက်တစ်ခုကတော့ကျွန်တော်တို့မီးဖို့ကြောင့်သုံးစကားလုံးတွေပါပဲเนาะ Okay It's a cooker အပြင်မှာမီးဖို့ကြီးလိုပဲအပင်တွေအကုန်လုံးနွမ်းနေတယ်အပင်တွေကိုချက်ပြုတ်လို့ရတဲ့အနေထားတောင်ရှိတယ် It's a cooker otherwise it's a real cooker လုံးဝမီးဖို့ကြီးပဲ It's a real cooker Okay the next one is It's baking hot out there today It's baking hot out there today လုံးဝအပြင်မှာအရန်ပူတယ်မီးဖုတ်ထားသလိုပဲ It's baking hot out there today The next one is It's an oven out there It's an oven out there လုံးဝ oven လိုပဲအရန်ပူတယ်ကျွန်တော်တို့ကိုထည့်ပြီးတော့ကင်ထားတဲ့အတိုင်းပဲအရန်ပူတယ် It's like an oven out there It's like an oven out there Okay Alright the last one that I have described there and it's so hard you could even fry an egg on the sidewalk အပြင်မှာရန်ပူတယ်ကြောက်တောင်ကြော်လို့ရတယ် sidewalk လူသွားလမ်းလေးတွေကျွန်တော်လမ်းကားလမ်းကြီးသွားတဲ့ဘေးမှာလူရှောက်လမ်းလေးပေါ့နော် sidewalk အဲ့ဒီပေါ်မှာကျွန်တော်တို့ကြောက်တောင်ကြော်လို့ရတယ် It's so hard you could even fry an egg on the sidewalk Okay ဒါဆိုရင်တော့ဒီ weather expression စိတ်နဲ့ပတ်သက်ပြီးတော့ရသွားလိမ့်မယ်လို့ပြောနေပါတယ် Thank you for watching this video